ဒါပေမဲ့သူရည်စားရတော့ပြောချိုးပြောထားတာငါတငယ်ချင်းတော့ဒါကတော့သူနဲ့ဘယ်လိုဘယ်လိုသွားမယ်လာမယ်ပြကြရင်လှုပ်တူတူလှုပ်မယ်ဆိုတော့ကြိုးပြောထားတယ်အဲ့လိုတန်းခံနိုင်မှာကိုပွားတယ်ပွားတယ်ပွားလာနော်အဲ့ဒါသူတို့လည်းလက်ခံတယ်နော်လက်ခံတယ်လက်ခံတယ်ဒါပေမဲ့ဟိုတခြားလူနဲ့ဆိုလည်းမခံအောင်ရေးမှန်နေဆိုလို့ရှိရင်လက်ခံတယ်ကြိုက်တာလို့တခြားလူနဲ့ဆိုလို့ရှိရင်တော့မလုံးနဲ့ဆိုချစ်ပြီးရဲ့ဆိုချစ်တာပဲတကုံပဲသူမှသူပဲဒါပေမဲ့တကယ်တမ်းပြတ်သွားပြီဆိုလို့ရှိရင်လေပြတ်သွားတာနော်နောက်ဆုံးကြောင်းနောက်ဆုံးကြောင်းညောက်တဲ့ကြံခဲ့ရောအခုတော့ကြည်ပါလားမွေးနေ့မှာတကယ်ချင်းပဲပါလာတယ်ချစ်သူမပါလာဘူးအမှန်ချစ်သူရှိတယ်ချစ်သူကမလိုက်ချင်တာဒီကတော့စိတ်ရင်းနဲ့ခင်လို့ပေါ့နော်စိတ်ထရနေပြီးတော့အာရိုးရိုးတသားနဲ့ဒီဘာမျိုးလင်းချင်းမှမရှိဘဲနဲ့ခင်တဲ့အတွက်ပို့ပြီးတော့ပြင်းရဲလို့ထင်တယ်တယောက်တော့မရိုးသားဘူးကတော့မို့ထိတ် question နဲ့ကြိုရင်ခွာချင်တယ်ဆိုလို့ရှိရင်တော့ဒါမတည်မြဲဘူးလေနော် relation ဖြစ်ဖြစ်တငယ်ချင်းပဲဖြစ်ဖြစ်ချစ်သူပဲဖြစ်ဖြစ်ညီကောင်မောင်နှမပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးရိုးသားနဲ့စိတ်ထရခင်မဲ့ပေါင်းတဲ့အခါကျတော့နှစ်တလေရှည်ကြီးငြေတယ်ပြီးလို့ရှိရင်တယောက်တယောက်လည်းအကြာကြီးရှင်းနိုင်တယ်ပေါ့နော်အဲ့အရာ၄ပါအဓိကပေါ့။ရင်းနှီးကတော့ဝေဖန်တာလေအများကြီးပဲဆေးကြရဲဆိုကြရဲအင်တာဗျူးတက်လို့ရှင်လေအောက်မှာမန်းကြရဲလိုင်းလွင်လေမန်းကြရဲမျိုးစုံပေါ့နော်။အာဒါမဲ့ခုနောက်ပိုင်းကြရင်တော့တိုက်ပြီးတော့လေခေါင်းထဲမှာလည်းမထည့်မနေဘူး။ဘာလို့လဲဆိုခုနပြောသလိုသူတို့နဲ့ကိုယ်နဲ့မတိတော့လေ။မတိရဲ့လူကပြောတဲ့ဟာတဲ့သိရဲ့လူကပြောတဲ့ဟာကိုပဲပို့ပြီးတော့အာရုံထားတယ်။မတိရဲ့လူပြောတဲ့ဟာဆိုလို့ရှင်ခေါင်းထဲမှာကြော်လိုက်တယ်။ကျွန်တော်ကတော့တိတ်ပြီးတော့အဲ့လိုပေါ့အာဒီတာလည်းမထားတတ်ဘူးစိတ်ကြလည်းမထည့်တတ်ဘူး။ကျွန်တော်အလုပ်ဆိုလည်းလုပ်လို့အဲ့လိုလုပ်ပလိုက်တယ်ပြီးရင်လက်ဆရာရှိအောင်လုပ်ပလိုက်တယ်ဟိုတချို့ကောမီဒီဆိုဝင်လည်းမဖတ်ဘူးကိုယ့်ကိုယ်ဒီတိုင်းမကြည့်တယ်ငယ်ချင်းကတော့သူကတော့အသေးစိတ်ကစာဝင်ဖတ်တာတော့ဝင်ကြည့်ရတော့ရှိတယ်အဲ့ဒါရင်တုံးကပါအခုမဖတ်တော့ဟုတ်ကဲ့အတူတည်းရမလားနှစ်ယောက်ယူလိုက်ကြပါလားညားနေလိုက်ပါလားတာလီချင်းယူတာလားအဲ့လိုမျိုးတွေမျိုးစုံပြောပါလဲပြချိပါသေးတယ်ပါလဲဝကျွေးတွေပေးဆက်တာလားအဲ့လိုမျိုးပေါ့နော်ဝကျွေးလို့ပြောရအောင်လေဒီဟာတယောက်တယောက်လည်းမမြင်နိုင်ဘူးလေနော်တကယ်တော့အာတယောက်မှလည်းသိတဲ့အရာမဟုတ်ဘူးဒါတရားကလေဘုရားဘာသာမှာပြောကြလို့ဒါဝကျွေးကြောင့်ပေးဆက်တာတော့ဘာလို့ပြောတာပဲရှိရလဲနော်သူတို့လည်းမမြင်ရတော့ကိုလည်းမမြင်ရဘူးလေနော်ဟုတ်ရင်လည်းဟုတ်မယ်မဟုတ်ရင်လည်းမမှန်တော့အချစ်ပဲလေဘာလို့ပြောပြရမလဲယောက်ျားလေးပဲချစ်ချင်းပဲချစ်မိန်းကလေးပဲမိန်းကလေးချစ်ချင်းပဲချစ်ချစ်မိန်းကလေးနဲ့ယောက်ျားလေးပဲချစ်ချစ်ဒါအကုန်လုံးအချစ်ပဲလေအကုန်လုံးကပြီးတော့တူတူဟုတ်တယ်ဟုတ်တယ်တကယ်တမ်းတယောက်တယောက်နဲ့ချစ်ကြပြီဟဲ့ဆိုလို့ရှင်ပိုးတော့မှပေးရတယ်မုဒိတာပွားရအောင်ပါလေနော်ဒါတော့မုန်းနေကြတာမှမဟုတ်တာပြီးလို့ရှင်ဟိုအညိုးတွေအာဂါတာတွေနဲ့တယောက်တယောက်အာလက်တုံပြန်တဲ့ဟာမျိုးလည်းမဟုတ်ဘူးဘသူနဲ့ဘသူချစ်ချင်းမိန်းကလေးပဲချစ်ချစ်ယောက်ျားလေးပဲချစ်ချစ်မိန်းကလေးယောက်ျားလေးပဲချစ်ချစ်စိတ်တလူချစ်ကြချစ်ချစ်ရကောင်းတယ်လို့အားကြောင့်မဆေးကြပါနဲ့လို့ကျွန်တော်တို့ကပူတော့ခိုင်ခိုင်လက်ခိုင်မြဲတယ်တီလဲတီနေမှာပြီးတော့အဲ့ထက်အဲ့ချစ်တဲ့တောင်ပူဦးမှာနော်ဒါပေမဲ့ဟိုဟာတငယ်ချင်းဆိုတဲ့ဟာကတော့ပြောင်းလဲလို့တော့မရဘူးလေနော်အာဖေးဆုံးမှာဘလို့ပဲပြပြဘလို့ပဲတင်တင်ဆေးဆေးပေါ့တငယ်ချင်းဆိုတဲ့အသီးစိတ်ကတော့ဒါတငယ်ချင်းအောင်တငယ်ချင်းပဲချစ်တယ်ခင်တယ်ဆိုတာကတော့ဒါအရင်ဘဝကကုသိုလ်ရေးစက်ကြောင့်လည်းဖြစ်ရင်ဖြစ်လိုက်မယ်ဒါပေမဲ့ဒီအခုဒီဘဝမှာကတော့တကယ်တငယ်ချင်းကိုဖြူဖြူဆန်းဆန်းနဲ့စိုက်ကြရနေခင်ခင်မှမှချစ်တယ်အဲရီးစားဒီရီးစားတငယ်ချင်းဒီတငယ်ချင်းမိဘဒီမိဘအဲ့လိုမျိုးပေါ့နော်ချစ်တယ်ကမတူဘူးပေါ့ဆယ်စုနှစ်မကတွေ့လာတဲ့အချိန်မှာလည်းနော်ရီးစားနေတာတွဲခဲ့တယ်ကွယ်ပြတ်သွားတယ်ဒါမှတငယ်ချင်းတွေကဒီတိုင်းဟုတ်တယ်ရီးစားနေတယ်ဆိုတရားပြတရားပြတတ်တယ်ပြတ်တာပဲဘလောက်ပဲချစ်ပါတယ်ပြပြချင်းကြောက်လည်းပြတ်ကြတာပဲချစ်တော့ချစ်တယ်ခဏလေးပဲပြီးကြတော့လည်းအော်သူတို့ကဒစိမ့်လို့ဖြစ်သွားတာပဲတကယ်စိတ်ထဲမှာလုံးဝအရှင်ပဲတငယ်ချင်းပဲငယ်ချင်းပဲစိတ်ထဲမှာစိတ်ထဲမှာအနာမှာကြံခဲ့တာပေါ့နော်ဟုတ်ငင်းချင်းကိုချစ်တဲ့ချစ်ရတော့အေးမြတာပေါ့နော်သူစီကဘာမှရယူလို့မရှိဘူးပိုင်ဆိုင်မှုမရှိဘူးပိုင်ဆိုင်လို့ဆိုင်မရှိဘူးပေါ့မင်းကလေးတွေကြာလို့ရှိတဲ့ချစ်တဲ့ချစ်ရကြာ1500ဆိုတော့နင်းတို့ပူလောင်တယ်ပေါ့မင်းကလေးလေးချစ်တယ်ချစ်ပြီးရဲ့ဆိုချစ်တာပဲတကုံပဲသူမှသူပဲဒါပေမဲ့တကယ်တမ်းပြတ်သွားပြီဆိုလို့ရှင်လေပြတ်သွားတာပဲနော်နောက်ဆုံးကြောင်းညောက်တဲ့ကြံခဲ့ရောညောက်တဲ့အခုတော့ကြည်ပါလားမွေးနေ့မှာတငင်းချင်းပဲပါလာတယ်ချစ်သူမပါလာဘူးအမှန်ချစ်သူရှိတယ်ချစ်သူကမလိုက်ချင်တာအဲ့တော့ထားခဲ့ကြလိုက်တယ်မရှိဘူးအဲ့လိုတော့မရှိဘူးဒါပေမဲ့သူကြီးစားရတော့ပြောချိုးပြောထားတာငါတငယ်ချင်းတော့ဒါတော့သူနဲ့ဘယ်လိုဘယ်လိုသွားမယ်လာမယ်ပြကြရင်အလုပ်တူတူလုပ်မယ်ဆိုတော့ကြိုးပြောထားတယ်အဲ့လိုတန်းခံနိုင်မှာကိုပွားတယ်ပွားတယ်ပွားလာနော်အဲ့လိုသူတို့လည်းလက်ခံတယ်နော်လက်ခံတယ်လက်ခံတယ်ဒါပေမဲ့ဟိုတခြားလူနဲ့ဆိုလည်းမခံအောင်ရေးမှန်နေဆိုလို့ရှိရင်လက်ခံတယ်ကြိုက်တာလို့တခြားလူနဲ့ဆိုလို့ရှိရင်တော့မလုံးနဲ့ဆိုတခြားလူနဲ့လည်းမလုပ်ပါဘူးကိုတငယ်ချင်းမို့လို့ဒီလိုနေဒီလိုသွားဒီလိုစားတာပါဟုတ်ဟုတ်မှာဇလန်းဇလန်းတို့လေးရိုက်ဖို့ရှိရနော်တကယ်ဘောနောအဲ့လိုမျိုးအကြလေး3ယောက်ယောက်ကြလေး3ယောက်ပေါ့နော်ကျွန်တော်ဇလန်းတို့လေးရိုက်ဖို့ရှိရအဲ့လိုလေးအေးတက်ကိုအချပြချင်တာပေါ့သူကလည်းအဲ့ဒါပဲအားတာယောက်ကြလေးချင်းရိုက်တယ်အဲ့ဒါပဲလာငားတာလေအဲ့ဒါပဲရိုက်ကြင်တော့အဲ့ဒါရိုက်ရတာပေါ့
ဟုတ်တယ်ဟုတ်တယ်ကြိုက်ဖို့ရှိတယ်။အစားလေး၃ယောက်ပေါ့နော်ကျွန်တော်၃မွေးဆိုင်ဇာလန်လေးရိုက်ဖို့ရှိပါတယ်ခင်ဗျာ။ကောင်မလီကောင်မလီကတော့ကောင်မလီတယောက်ပါမလား။ No no ယောက်ျားလေး၃ယောက်။မဟုတ်ဘူးလေသူ့ရဲ့ဇာညွန့်ကတော့ယောက်ျားလေး၃ယောက်ဖြစ်နေတာ။ No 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 ဇက်ပွေတာမပါဘူး။မပါဘူးနောက်နောက်တစ်ခါမှမင်္ဂလာပါမယ်။ဒါတာခင်နာကတော့ပြောပါတယ်။မင်္ဂလာထည့်ရဆိုလို့ရှင်တော့တခြားဇက်တွေနဲ့တူမယ်ပေါ့နော်။အခုကယောက်ျားလေး၃ယောက်ဇက်ဆိုတော့တခြားလူတွေနဲ့လည်းမတူချင်ကိုယ်ထွက်ချင်တာကြောင့်ယောက်ျားလေး၃ယောက်ရိုက်ဖြစ်သွားတာ။ဒီခြားလေးလည်းရိုက်ချင်လို့ဒီခြားလေးလည်းစီစဉ်ဖြစ်တယ်ဟုတ်။ကြာကြပြီတင်စင်နေတာအခုဒါနဲ့ဆို5လောက်ရှိပါတော့ဇာညုံလေးရပြီဆိုတော့ဒီဒီနှစ်ကုန်ပြီးသွားပြီဆိုတော့နောက်နှစ်ကျရင်တော့ရိုက်မှာပေါ့ကျွန်တော်စိတ်ထဲမှာမရှိဘူးသူတော့မသိဘူးကျွန်တော်ကတော့ကျွန်တော်အကောင်းဆုံးဟိုတို့လာငားရင်ရိုက်လိုက်မယ်ရိုက်ပြီးတော့ကိုအကောင်းဆုံးစူးစမ်းလိုက်မယ်ဘယ်လောက်ပဲစိတ်ထဲမှာရှိတယ်စိတ်ထဲမှာလားနည်းနည်းတော့စိုးရိမ်နေပေါ့စိုးရိမ်နေဆိုတာကလေဟိုဘယ်လိုခေါ်လဲဟိုအရန်တပိုးတူကြတဲ့လူတွေရှိတယ်ခုခုမန်တက်လာရန်တပိုးတူလေးရှိရရန်ဆဲကြတဲ့လူတွေရှိရအဲ့လိုရှိတဲ့ခါကြတော့လေနင်းတို့စိုးရိမ်နေဒါမဲ့ဟိုကိုလုံးနိုင်မှမလားဆိုတဲ့ဟာမျိုးပေါ့နော်အကောင်းဆုံးတော့လုံးနိုင်အောင်စူးစမ်းပါမယ်လုံးပဲလीဟုတ်တယ်မလားစူးစမ်းပြီးတော့မှာတယောက်ကတော့ဒါတာဘသူရွေးမလဲတော့မသိသေးဘူးပေါ့နော်တယောက်ကတော့သူရှာပေးမယ်ပြောတယ်ပေါ့အေးတယောက်အောက်ပါလာရင်တော့အပိတ်ယူမျှအောင်တော့စူးစမ်းမှာပေါ့နန်းတလေးကပဲဖြစ်မလားရန်ကပဲဖြစ်မလားဆိုတော့သူရွေးရှည်တော့မင်းဆိုတော့လေအေးတယောက်ကကျွန်တော်မသိသေးဘူးကျွန်တော်နှစ်ယောက်ကတော့သိကြတယ်ဒီနေ့ကတော့ပျော်ရွှင်စရာလေးရှိသလိုစိတ်ညစ်စရာရင်မိုးစရာလေးအများကြီးရှိခဲ့တယ်ပေါ့နော်။လက်သက်မှာသိရချမ်းမှချင်းကိုကြီးချမ်းမှချင်းလည်းပျော်ရွှင်ကြပါစေလို့ကျွန်တော်ကဆုတောင်းပေးချင်ပါတယ်။ဟုတ်ဒီနေ့ကတော့ကျွန်တော်ရဲ့အပြော်အဆုံးဖြစ်ပေါ့နော်။ဒါကြောင့်လည်းဆိုတော့တငယ်ချင်းကလည်းအနားမှာရှိတယ်။အဲတော့ကွဲသေးတယ်တစ်ချက်ပေါ့နော်။အဲတစ်ချက်ကွဲလိုက်သေးတယ်။ကွဲပြီးမှအခုမှတငယ်ချင်းကလည်းဒီနောက်မှာအခုတငယ်ချင်းကိုချင်းမှရှိတယ်။ချင်းမှရှိတယ်ဆိုတော့ဖယ်နေတယ်โอเคตะเกมาตะเกสิทธิ์เทมาคาซาจิชิโกเปียได้ตามาဟုတ်มูรากูตะเงินจีนเนี่ยแหละอึนปีนี่นี่ตะมาสุดาแล้วยีซ่าก็เลยกูอ่ะย่านี่เลยสรแล้วยังเปียวบ่กลับมาเลยครับนี่ตะสุดาไปเอานี่ตะนี่ตะมาเปียวชินจ้าบาซีลูกตูบอกได้สกาไดบ่เนาะอัตชูไดปวยมวยเนี่ยโตบาซีครับครับสุดาไปบาได้